ဓမ္မဗရဒေသနာများကိုအခြေခံ၍နောင်တတန္တရာဆိုတဲ့ဒေသနာဖြစ်ပါတယ်။ဘုရားရှင်ကိုရောမြတ်ကဥဌာဏကာလမိအနုတ္တဟာနောယုဝဗလီအာလတိယံဥပေတောတန္တနာသင်္ကပ္ပမနောကုတိတောပညာယမကံအလတောနဝိန္တတိလို့ဟောကြားတော်မူထားတယ်။ပြိုမြင့်နှုထွားခွန်အားနဲ့ပြည့်စုံပေမဲ့လို့ထကြွလုံးလာပြုတင်တော်အခါမှာထကြွလုံးလာမရှိပဲပြင်းရည်ထိုင်မိုင်းလျက်စိတ်အကြံဝိတ္တများပြီးအလွန်ပြင်းရည်တဲ့သူဟာပညာဖြင့်သာရယူနိုင်တဲ့အရိယမတ်ကိုမရနိုင်ဘူးဒီလိုမြတ်စွာဘုရားဟောကြားထားတဲ့အတိုင်းပါပဲအရွယ်သုံးပါးစလုံးဟာဘယ်အရွယ်မှတရားအားထုတ်ရမယ်ဘယ်အရွယ်မှတရားရရမယ်လို့မရှိပါဘူးပထမအရွယ်ဒုတိယအရွယ်တတိယအရွယ်အရွယ်သုံးပါးသလုံးဟာတရားကိုနာရင်တရားအသိရမယ်တရားနှလုံးသွင်းရင်တရားအသိရမယ်တရားပွားများအားထုတ်ရင်သမာဓိတို့ဉာဏ်တို့ကိုရမှာပဲဉာဏ်ဆိုတာလဲငယ်ရွယ်တဲ့အချိန်မှာထက်တယ်ခန္ဓာကိုယ်ခွန်အားကလည်းငယ်ရွယ်တဲ့အချိန်မှာပို့ပြီးတော့ပြည့်စုံတယ်အဲ့ဒီအချိန်မှာပို့ပြီးတော့ကြိုးစားပေးရလောကီအကျိုးအတွက်လားလောကုတ္တရာအကျိုးအတွက်လားဘယ်အကျိုးအတွက်ပဲမဆိုခန္ဓာကိုယ်ခွန်အားလည်းပြည့်စုံနေတုံးကျမ်းမာရေးတွေလည်းကောင်းနေတုံးဉာဏ်လေးလည်းထက်နေတုံးအဲ့ဒီလိုအရွယ်မှာအာတံခွန်ဆိုင်အားထုတ်ကြရတယ်ကြိုးစားကြရလောကီအကျိုးအတွက်ဆိုလို့ရှိရင်လည်းဒီလိုအရွယ်နဲ့ပြည့်စုံနေချိန်မှာကြိုးစားရတယ်လောကုတ္တရာအကျိုးအတွက်လည်းဤသူပဲအကယ်၍အဲ့ဒီလိုခွန်အားနဲ့ပြည့်စုံနေတဲ့အချိန်မှာမကြိုးစားခဲ့ဘူးဆိုရင်တော့ပြင်းရည်ထိုင်မှန်းပြီးတော့နေခဲ့မယ်ဆိုရင်တော့စိတ်အကြံဝိတက်တွေများပြီးတော့နေခဲ့မယ်ဆိုရင်တော့ပညာဖြင့်သာရယူနိုင်တဲ့အရိယာမတ်ကိုမရနိုင်သလိုပညာဖြင့်သာရယူနိုင်တဲ့မိမိရဲ့လောကီပန်းတိုင်တွေကိုလည်းမရနိုင်ဘူးကြိုးစားရမယ့်အချိန်မှာကြိုးစားနေရမယ်အချိန်တိုင်းကိုကိုယ့်ဘဝရဲ့ဝမ်းစာလို့သဘောထားပြီးကြိုးစားရမှာပဲကျန်တော့လောကီအာယုံကာမဂုဏ်ကိစ္စတွေကိုအဓိကကိစ္စလို့သဘောထားနေတဲ့သူတွေမှာတော့ကိုယ်ကြိုးစားတဲ့တော့အရာတွေကိုမကြိုးစားဘဲနဲ့အာယုံစိုက်တဲ့တော့အလုပ်တွေကိုအာယုံမစိုက်ဘဲနဲ့ဘဝအတွက်ထမင်းဖြစ်မြက်အလုံးဘဝအတွက်ကိုယ်အတွက်အထောက်အပံ့ဖြစ်စေမယ့်အလုံးအဲ့ဒီလိုအလုပ်တွေဘက်မှာအာယုံမဆိုင်ဘဲနဲ့လောကီအာယုံကာမဂုဏ်ကိုယ်အတွက်နံပါတ်၁အရေးအကြီးဆုံးမဟုတ်တဲ့အရာတွေဘက်မှာအချိန်တွေပေးပြီးတော့အချိန်ဖြုံးခဲ့တဲ့ပုဂ္ဂိုလ်မျိုးကိုယ်ဘဝအတွက်အုတ်တချက်သဲတပွင့်ဖြစ်လာမယ့်ကိစ္စတွေကိုမကြိုးစားဘဲကိုယ်ဘဝအတွက်အနောက်အရှက်တွေသာဖြစ်စေမဲ့အတွေးတွေအကြံတွေအပြောတွေအလုပ်တွေနဲ့အချိန်ကုန်တဲ့ပုံကမျိုးအချိန်တန်လာတဲ့အခါကျတော့ရသင့်ရထိုက်တဲ့လောကီအကျိုးလောကုတ္တရာအကျိုးဘာကိုမှမရနိုင်တဲ့အတွက်ကြောင့်နောင်တနဲ့သာအဆုံးတရားတတ်တယ်အဝိဇ္ဇာဆိုသောတရားမသိခြင်းမိုင်မဲခြင်းတွေးဝေခြင်းအဲ့ဒီမသိမှုမိုင်မဲမှုတွေ့ဝေမှုပုံလွှမ်းနေတဲ့ပုံကိုယ်တွေမှာအရာဟုတ်သောအရာတွေကိုအရာဟုတ်တယ်လို့မထင်ဘူးအရာမဟုတ်တဲ့ကိစ္စတွေကိုတော့အရာဟုတ်တယ်လို့ထင်နေကြတယ်အနစ်ရှိတဲ့အရာတွေကိုတော့အနစ်မရှိဘူးလို့ထင်တယ်အနစ်မရှိသောဘဝအတွက်ဘာအထောက်အပံ့မှမဖြစ်စေသောအနောက်အရှက်တသက်သာဖြစ်စေသောအရာတွေကိုကြတော့အနစ်ရှိတယ်လို့ထင်နေကြတယ်ကာလတခုလွန်လာတဲ့အခါကျတော့နောင်တရတတ်တယ်။ဒါပေမဲ့ဒီမောဟရဲ့အဟုန်ကြောင့်တခါနောင်တရပြီးသွားလည်းမမှတ်ဘူး။နောက်တခါဒီအတိုင်းပဲပြန်နေတယ်။ဆုံရှုံသင်တာတွေလည်းဆုံရှုံပြီးသွားပြီ။နင့်နာသင်တာတွေလည်းနင့်နာပြီးသွားပြီ။နောက်တခါမဆုံရှုံရအောင်။နောက်တခါမနင့်နာရအောင်။အခုကနေစပြီးတော့ပြုပြင်မယ်ဆိုတဲ့စိတ်မျိုးကိုမမွေးကြဘူး။တခါမှပြီးလည်းနောက်တခါထပ်မှတယ်။နောက်တစ်ခါမှာပြီးလို့နောက်တစ်ခါငိုရတယ်စိုးရင်ရတယ်ဖြစ်ပြီးသွားလဲနောက်တစ်ခါထမ်းမှားပြန်တယ်
Ari ma bian lo le ati ma wen de wu nao da ka ta ma de, nao da ka tui we de, nao da ka nao da ya bian yo. Nao zon twa ta ati go nao da ya ma dwa de tu de le miya swa be. Ko ta da ma ti bo wa ti ka da li ne ti nyan li pa la dong a tong cha ya ma. Kana go a tong cha lo ma ya yan dao ma nyan li a tong cha lo ya ang lo wa ma. Tibawali ya lado, ti ten ti taito, ti pinya, ta pinya mia, ti ang ta ang, choza ne yama. Taku ti, taku a joshi rabe, ta ne yama a joshi rabe. A jomashi do, a ti nyan pinya, so ramashiu. Sore a jong yarego, ti tale, tariha, a sore lo ti biro, shang nine, sanjan nine. Gonde a yarego, ti taro, taria gondo, yare lo ti re to a jamalo, gento nine. Aumian nine. Erilo, a jewel is she. Loka ma she the mia. Malila gondo a ya bama machine. Yamia ti, yamia ta juan le. Kubawa to a yamia wans up she leve. Tajo. A chain angle, dumbo tabido. Josane yama. Kubawa dragon. Nalu lemayabu. Biene lu lemayabu. A chain piono lemayab. A chain hashweve. အဲ့ဒီအချိန်တိုင်းအချိန်တိုင်းဟာလောကီအကျိုးရမှာလားသမဟုတ်လောကုတ္တရာအကျိုးရမှာလားတစ်ခုခုတော့ရရမယ်လောကီအကျိုးဆိုလို့ရှိရင်လဲဥစ္စာရမှာလားပညာရမှာလားတစ်ခုခုတော့ရနိုင်ရမယ်အချိန်တိုင်းဟာတစ်ခုခုရရမယ်အဲ့ဒီလောကီဘက်ကမဟုတ်ရင်လောကုတ္တရာဘက်ဆိုရင်အနိစ္စ ဒုက္ခအနုပဒနာဉာဏ်ဆိုတဲ့ဆင်းရဲခြင်းကိုမြင်တဲ့ဝိပဒနာဉာဏ်ရမှာလားအနတ္တအနုပဒနာဉာဏ်ဆိုတဲ့အဆိုးမရခြင်းကိုမြင်တဲ့အနတ္တအနုပဒနာဉာဏ်ရမှာလားတစ်ခုခုရနိုင်ရမယ်ဖြစ်ခြင်းကိုမြင်တဲ့ဉာဏ်ပြတ်ခြင်းကိုမြင်တဲ့ဉာဏ်ရမှာလားတစ်ခုခုရရမယ်လောကီဘက်ကအကျိုးမရရင်လောကုတ္တရာဘက်ကအကျိုးရရမယ်အဲ့လောကီဆိုတဲ့ဘက်မှာလည်းပဲသာမန်သမထတရားများ ပွားများပြီးတော့လောကီကုသိုလ်ဖြစ်မယ်တပည့်ကမဉဏ်ပညာရသည့်အထိကြိုးစားအားထုတ်နိုင်ရင်လောကုတ္တရာကုသိုလ်ဖြစ်မယ်အဲ့တော့လောကီနေထဲမှာနေနေတော့လေဒီကုသိုလ်ဆိုတာလောကီကုသိုလ်တွေရှိနေတာပဲလောကီလူပေါင်းထဲမှာနေတော့မနမိုးလင်းကနေမိုးချုပ်တဲ့အထိအချိန်တိုင်းအချိန်တိုင်းဟာကုသိုလ်ရဖို့အခွင့်အရေးတွေကြီးပဲဒီနေ့မနက်ကနေပြီးတော့မိုးချုပ်အထိ ကုသိုလ်ယူမယ်ဆိုရင်ကုသိုလ်ရမယ်အခွင့်အရေးလူတိုင်းမှာရှိတယ်တန်းတူရှိနေတယ်အဲ့ဒါကိုအခုအချိန်ကလေးကိုယ်စိတ်ကိုယ်ဆုံးပါပြီးတော့ငြိမ်ငြိမ်လေးနေလိုက်ပြီးတော့ခတ်သိမ်းသောတတ္တဝါတွေဘေးရန်ခတ်သိမ်းကင်းငြိမ်းကြပါစေဆိုရင်ခတ်သိမ်းကင်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေဆိုဒီအခိုက်ကလေးမေတ္တာစိတ်ဖြစ်သွားတယ် သောတာထွက်စရာအကြောင်းမရှိဘူးအဲ့တော့လှုပ်လို့ရတဲ့အချိန်ကိုလှုပ်ပေးလိုက်တာပွားလို့ရတဲ့အချိန်မှာပွားပေးလိုက်တာမေတ္တာစိတ်ဖြစ်သွားတာပေါ့ကုသိုလ်စိတ်အဲ့တော့ကုသိုလ်ရတယ်ဒီစက္ကန့်ဒီမိနစ်မှာကုသိုလ်ရသွားတယ်အဲ့တော့ဒီအချိန်တိုင်းဟာလောကီအကျိုးရမှာလားသမဟုတ်လောကုတ္တရာအကျိုးရမှာလားတခုခုရရမယ် သမထဘာဝနာပွားနိုင်မှာလားဝိပဿနာဘာဝနာပွားနိုင်မှာလားတခုခုပွားမယ်ကျန်သောကိုယ်ဘဝအတွက်အနှစ်မရှိသောတရားများဘာတွေလဲဆိုတော့ကာယတုဇရိုက်ဝစီတုဇရိုက်မနောတုဇရိုက်အဲ့ဒီတရားတွေကကိုယ်ဘဝအတွက်အနှစ်မရှိဘဲနဲ့အပြစ်တွေပဲပေးတဲ့တရားတွေကာယတုဇရိုက်ဆိုရင်သူအတ္တချင်းသူဥစ္စာခိုးယူခြင်း ကာမဂုဏ်တို့၌လွဲမားစွာကျင့်ခြင်းဒီတရားသုံးပါးကာယကံနဲ့ပျော်ပျော်ပါးပါးလောက်ကြတတ်တယ်ခိုးတယ်ခိုးတယ်ဆိုတဲ့နေရာမှာလိန်လဲပြီးယူတဲ့ကိစ္စတွေပါအများကြီးပါတယ်အဲ့တော့လိန်လဲလှဲစားပြီးသူတစ်ပါးပစ္စည်းကိုပစ္စည်းရအောင်ယူလိုက်တာခိုးတာပဲပြီးတော့ကာမဂုဏ်တရားတွေမှာလွဲမားစွာကျင့်တယ်မသိမ့်မတင့်တော့ကုသိုလ်မဖြစ်တော့နေတွေနဲ့ သုံးဆွဲမိဝဲတယ်အဲ့လိုဆိုတဲ့အခါကျတော့ကာယကံမစင်ကြဲဘူး
Dilo mesin jere alu diko, ya swapia malu ne lu biore. Tapi mekoga, acheh diko pion biade. Lungla amatau buzora, kudo kamu ya buat lungla atau cem mesiu. Ari aku dore pemajaro, biu biu baba niere. Now agu acheh kali, agu leci dia kai dan lima, mana dosa kagu biu me. Kong tight as a kama biobu, a chenchen, nino toase me, silong toase me, sakamio bupiore, chan chan tantama biobu, nunya do, natong yaloche, a same biedo, lay than a biore, sakalonia gale, natong lu yato, sakalonia bupiore, now when luedo, now when chudo, sakaloni kutone, alone and a biro. Logi ajo, logo tera ajo, si ma biore. Aro wazi go train tabiro nelo yare. Agu wazi gan kudo pi aw nelo yare. Tapi me macuza lola masai lagu. Lain biore nere, mama makan sakari go biore yarare go tayare. Biro sen, cencen tuwe kue tuase me kongtai sakari biore yara go lola kugu lode. Biye. No sound season machine when a chan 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 pure soul time to our near our mule go Lula Kuku Lode Not a car Two dweller at Joe Mishivu Go dweller at Joe Mishivu So there's a car go Pure pure baba pure Allo sort of was it to the right way Do you change you to pure blighted A go Was it to the right pillow yare a chain ma To go to Dambo Matau Kau kau dah boleh matapai ni, wasi dua zai tu ego lalu aku kau laut do, hari wasi dua zai tu eka, tu kau dua piu ma, tu kau piasi ma, tu ye ajo meh ego piasi ma, piso kau bawa malai ajo meh zire, temelong bawa malai be ajo meh zire, piso kau bawa ma bahari ajo meh zira rong soe, lain le le bahari do piu tata tu kau bedu ma jong cijen, aku jen mesir rau, bedu ma leza jen mesir rau. Being Kongtai Pyosu Tata Tui Kwe Tata Sakari Pyo Tata Tu Go Padu Ma Tambo Ma Tha Ro Padu Ma Ma Leza Ro Chan Chan Tan Tan Pyo Tata Poko Myo Go Pelu Lu Ma Ma Leza Bu Ma Chinyo Bu Now Ajo Ma Shi Deo Sakari Pyo Tata Tu Go Padu Ma Ma Leza Bu Ara Lo Ki Ma Go Pyasuk Pan Pawa Ma Go Tu Ye Wazi Du Zarai Dwe Chang Ya Me So Jo Re Ve Kau kau kau, mian tada mian laau, kau tak kasih tida si laau. Di nukle teng biro, piaten ma piore, ma piaten ma piaben niwe, piore akha malai, ma dosa kabe piore, silong zime sa kabe piore, naowen luere sa kabe piore, joshi me sa kabe piore sole. Di lu nili ne nilai me solusian, kudo jiwa piene ma. Sakandai. Minit time, naik time ha, tu dua joshi le. Kudo le yar le, luci lukan pade, nalla cete. Biye, lu na cete dua jamalo. Tercado mimi kisah dua season siapa kisah ni aku le. Kone ane ni lu miaga, koye wasiha minit aku ya jare dua jam. Kogo pema kuni me tu le koye mabe. Ratu ye, noko sound season ye yar le kongjo le. Ayo kau bawa aku mienten naik dalai be kau naupe, kau bawa aku awzong di soe cha dalai, hari naupe. Taja malu, besok bang bawa maro, lumai nyaya lumai sura be, luling mam nyaya luling mas sura be, ratu tanya be light de sobe me kan sura kan be, hari kan aku latholu me yau, tienno. Tu nak malu de belau nyadi be pipi se ne di be pipi se mai mai le atai. Bawa kuma be, maya mara ya time be, bawa kuma be. Elo bawa kuma tu abis roya me acuaga le, maya mara ya time. Yang nama lain be pele me, maya mara ya time. Yang nama lain be pele me. Ludo, Yahan do, Bado, Nyado, Makwaja. Tiada abis soya no. Tu piu thado kaya kan, wasi kan, mano kan dogo. Senje pele le me yaro. Tuje luar tenlo le me yaro. Hoba ma, hari ajo atai bo, ni nama lay penek ko, pama lay penek ko, yaroma.
ဒီလိုဆိုတဲ့အခါကျတော့ပြစ်စုံပန်အချိန်တွေအရန်အကျိုးကြီးတဲ့အလုပ်တွေလုပ်လို့ရတယ်အရန်တန်ဖို့ရှိတယ်တလောက်တန်ဖို့ရှိတဲ့အချိန်တွေကိုကိုယ်ကလည်းတန်ဖို့ထားပေးပါမှတန်ဖို့ထားတဲ့အခါကျတော့ကိုယ်ကအချိန်တွေအလဟတ်သမဆုံးရှုံးကျင်တော့ဘူးဒီတော့စက္ကန့်တိုင်းကိုတန်ဖို့ထားတယ်မိနစ်တိုင်းကိုတန်ဖို့ထားတယ်နာရီတိုင်းကိုတန်ဖို့ထားတယ်လောကီအကျိုးရတာတခုခုဖြစ်နေရမယ်သို့မဟုတ်လ
အဲ့တော့အလိုကြိုးစားနေတဲ့အတွက်ကြောင့်မလို့သူ့ဘဝကိုသူကျင့်သုံးတဲ့တရားကပဲပြန်ပြီးတော့ဆောင်းလျှောက်သွားလိမ့်မယ်ပြန်ပြီးတော့ချီးမြှောက်ပေးလိမ့်မယ်သူကိုယ်တိုင်လှုပ်တော့တရားတွေကသူ့ကိုပြန်ဆောင်းလျှောက်သွားတာသူအချိန်ကိုတန်ဖိုးထားရင်အချိန်ကလည်းသူ့ကိုတန်ဖိုးထားမယ်တန်ဖိုးမြင့်ပေးမယ်သူသူ့ရဲ့ပတ်ဝန်းကျင်ကအခြေအနေတွေကိုတန်ဖိုးထားရင်အဲ့ဒီအခြေအနေတွေကလည်းသူ့ဘ
Mani Rapi de Drajamalo, Tinia Mago Lonsan Lomayao. Goga Amume Mame Ubika Puta like the Kesariha. Now the Jenjaya, Gobawama, Achima Zondo Tayamuji de Lapitade. Ubama Abjan. Titan, Titaito, Tatin, Tatito, Ayata Kugugo, Tilo Yare, Ajue, Talo Yare, Ajue, Tomaho. Tilo Yare, a queen, ye, Talo Yare, a queen, ye, Yan Lede, a chema, Tambo Matagebu. Majozagebu. Tabemetuan, Kobawa, Tatanta Shao Longo, Tia Dine, Mamaho de Dwajang, a piano lady, a miaji, John Lade, a chain jalo shing. A tong chaya mele soyo, Pamalaro. Hello, Pamela. I just want to say, yesterday, I was talking to a person who was very angry. I was talking to a person who was very angry. I was talking to a person who was very angry. I was talking to a person who was very angry. I was talking to a person who was very angry. I was talking to a person who was very angry. I was talking to a person อันนี้จึงก็มีเนี่ยเนี่ยเสียงจึงก็มีเนี่ยเนี่ยอสูมียาจึงก็มีเนี่ยเนี่ยอะไรเนี่ยเลยก็วิปัสสนาเนี่ยเลยก็อาโกมาละพามาอาโกเสียไม่ใช่ผู้พิจารณาทุกตรงเจนเลยใช่ไหมทุกตรงบนโลกอะไรใช่ไหมมาตรงไหนเด็ดตัวเจ้าน้องตายาเลยไหมเราบอกว่าทุกปีตัวโลกน้องตายาปีเปลี่ยนโลกน้องบอกว่าเจ้าเปลี่ยนโลกเลยน้องตายาไม่ยาเปลี่ยนผู้อวิสานเลยเพราะว่า สัตว์ตัวเด็ดตัวเจ้าอวิชชาทัดล้วนโมนปฏิจจันตยามติดแต่เช่นตยาบุไอ้ที่มติดแต่เช่นตยาทับีรล้วนโมนี่เด็ดตัวเจ้ามาลุทว่าปอกมาด้วยยามบุอควรเยี่ยยานี่ยังแต่บุมาทับยันเนี่ยอุปิขาพิวทาร์เรปโกมียาอุบมาอาพิยันปานนั่นดูเลยสุโกทำไมโอโกยัยขวัญจาร์ตุเรกะมียาเนจาร์เจเนเรปีเรอควรเยเรปีเร โลกีพิญญาเย่ปีเมตุเรศีเดปีนี้เดยิ่งตาเสด็จนานเนี่ยปีนี้เดทิลุนิยาเรศีเดแล้วอรุณยามโยเรโกปีนี้เราอยู่ได้ตัวปะกาตั้งบ่มาท้าบุโลกีพิญญาโกเลตั้งบ่มาท้าบุโลกุตระพิญญาโกเลตั้งบ่มาท้าบุทำไมโยจ่าตามันโลโยโลเซนตายนี่ตาตัวบีโรเป็นแบบมาเป็นอายุยาวนี่เลยสโร เพราะว่าอัตวะทำไมไม่เพียรต่อเพราะว่าอัตวะเส้นมันยังเสียต่อเพราะว่ากูปั้นโบมุตคุมามาเพียรต่อเสียตัวขาดด้วยอันนั้นเสียด้วยเราเชื่อเชื่อด้วยเนี่ยตาตัวข้ามยาจีปาลาเมกามกงอายุปั้มมาเช่นยามยาปีเลยอันนี้เช่นยามยาปีเลยเด็ดว่าจังที่บอกว่าปาลาเต็นต่ออันนี้ด้วยก็ปามลาโรอดีตเป็นยาอัตเป็นยาเรียปามลาโร ตัวเย่นั่นแสดงนายกาลามานายมีอาสวะกะกามกงอุตวะเชิงปีทาร์เลยตีเดินตีไทยต่ออดีตเป็นยาอัตเป็นยาตัวกะมินิไปเราคลีเบ้เชิงปีเรียกข้าเจ้าเราเชิงกุญชามันยีโร่มันยีโร่นองดายาบุปกะอาตาเนี่ยนองดายาบุจะเอาไว้จีเบลูลาร์เลยเออเราอะไรนองดาบุมานองดาทะนองดาตะคูบุมานองดาทะนองดาตะคูทะ นองดาตันตระเลโรดาเบและสิเชิงเลโกตั้งบ่มาท้าต่อถูกมีย
Deshi akwen yeri go tambo matato tu mia. Naunda tandara lejara babe. Ajam yaswa piaga. Pio mien nutua kuane bizong badole. Tajua dento akama. Tajua mulong la mashive. Pien yi tang mai biro. Say jan wita miabi. Alon pien yi de tua. Pienya pienta yayu nine de aria macumaya nabu lo hogere. Taga logo da apian aria macumaya nida. Logi apian solution. Logi gongju. Aumye muri tarikumaya nida. Taha long la nedo tu miaye. Yalla tribe. Long la nedo tu mia. Tambo matato tu miai. Yalla tribe. Nong da rueda piete. Edilu nong da muri. Mayabu ya tue. Chain tango. Tambo tayame. All long don't think how that yari so that mamiebu lo miswa pia hot hari a time pa ma miere so that mashiu. Miene the mia yari a home malu to a tani mamiebu kanane chopiota. Ja yare sakari a tandri pa ma mamiebu. Ari a tandri jaumbe don't lonely jar. A nandri a yadari a tea tweedy. Pa, mamma, mew, mamiere, yari, gumiere, lo, tin, bureau, so kind, haro, mamiere, yari, so raw, so kind, halo, gamayau, kula tema, kaimera, machayadu, a gong, song shon duare, piaci duare, go go dang, go ga, tane, tesong duayama, pa, ma, a tape, machido, bene, chanter, ture, galebe, tati yare, so raw, machido, be, a make. ลูกตาเตยออกผิดตัวมาชื่อนี่ดงตาอัตตะชินนี่ดงตากูปี้နိုင်ดงกูจ้วยနိုင်ดงตาลูกนี่อนามาဝင်းရံနေကြတာအဲ့ဒါအယောင်ဆောင်တွေကိုမပါမမရှိတော့ဘူးသူတို့ရစရာသူတို့အားကိုလို့ရတော့အရာဘာမှမရှိတော့ဘူးဆိုရင်ပညာတော်လကောင်းပေါ့ပညာလည်းမပေးနိုင်တော့ဘူး နောက်တနည်းအားဖြင့်တရားလည်းမဟောပေးနိုင်တော့ဘူးနောက်တနည်းအားဖြင့်လောကီကောင်းကျိုးဥစ္စာတဏ္ဍစသည်ဖြင့်အခွင့်အရေးစသည်ဖြင့်ကိုယ်ကမပေးနိုင်တော့ဘူးဆိုတဲ့နေ့ကြမသေးခင်တည်းကခွာသွားကြမှာအဲကြောင့်ဘာမှအနှစ်မရှိပဲနဲ့လှည့်စားပြီးတော့နေတဲ့လောကကြီးရုပ်ကလည်းမမြဲခံစားမှုကလည်းမမြဲ စေဇောနဲ့တည်းစေရနာတွေကလည်းမမြဲစိတ်တွေကလည်းမမြဲမမြဲတော့အရာတွေနဲ့တိဆောက်ထားတဲ့လောကကြီးထဲမှာမြဲတယ်ထင်းပြီးတော့အနှစ်မရှိတဲ့အရာတွေဘက်မှာအာကိုပြီးတော့အချိန်ကုန်ခဲ့တော့အနှစ်အနေနဲ့ကိုယ်ဘဝအတွက်ဝမ်းစာဖြစ်မဲ့လောကီကောင်းကျိုးလောကုတ္တရာကောင်းကျိုးတွေကိုဆုံးရှုံးရတတ်တယ်အနှစ်မရှိတဲ့တရားကိုမိခိုးတဲ့အတွက်ကြောင့်အနှစ်ရှိတဲ့တရားတွေကိုလက်လွတ်ရတတ်တယ်အဲ့တော့နောင်
Di mawen debu tu nak dekah nauda tapi tu yau me nauda tanda lele me dah jauh jangan nadi wabam tu rogang tu di. Ini ye lesi ceng tenggu tambah tanai we logi kangjo logu tera kangjo tu kuku ya ni ya me sore sumpya chenne atasian tanai pasi. Hari ane tiari gule ya si biro. Senye tiari wot tiari kongsong ye ini ya me mianai bangku. Yang mau pilih nai do, turu agam, turu miam miam, pilih nai jawab sih.